အခုဆက်ပြီးတော့လေယာစိုက်ပျိုးစင်းလေးကိုတင်ဆက်ပေးကြမှာနေမြန်မာနိုင်ငံမှာကြက်ဘဲဝက်စီးပွားဖြစ်ငွေမြွေလုပ်ကံသူတွေကိုချင်းငွေထုတ်ချေးပေးမယ်ဆိုပြီးတော့စေမြန်းဝန်ကြီးဌာနကပြောပါလေနိုင်ငံခြားတင်ပို့တဲ့လေယာထွက်ကုန်ဈေးကွက်မှာတော့ကြက်သူတွေကဈေးတော်ကောင်းနေပါတယ်ဒီလိုသတင်းတွေအပြင်တစ်ပတ်အတွင်းလေယာထွက်ကုန်သိနေတဲ့ဈေးတက်ကြကိုလည်းပြောပြပေးမှာပါလေယာစီးပွားသတင်းတွေကိုစူးစီးပြီးတော့ Farmer Times Media ကတင်ဆက်ထားပါတယ်ရှင်မင်္ဂလာပါလေယာစီဝသတင်းများစီစဉ်ကနေကြိုဆိုပါရစ်လေယာဆက်ပြေးရေးချစ်သူများရှင်လဲချမ်းမြေကြပါစေရှင်ဒီတစ်ပတ်အတွက်လေယာစီဝသတင်းတွေကိုကိုချိုချိုနဲ့အတူကျမမင်းစပယ်ကတင်ဆက်ပေးတော့ပါမယ်ဒီအပိုင်းတွင်မြန်မာနိုင်ငံလေယာဆိုက်ပြိုးနေစီးပွားရေးကဏ္ဍကထိတ်တဲရောက်နေတဲ့သတင်းတွေထဲမှာတော့ကြက်ဘဲဝက်စီးပွားဖြစ်မွေးမြူသူတွေကိုချင်းငွေထုတ်ပေးမယ်ဆိုတဲ့သတင်းနဲ့စတင်ပါတယ်ကြက်ဘဲဝက်စီးပွားဖြစ်မွေးမြူရေးလုပ်ကင်သူတွေကိုချင်းငွေထုတ်ပေးသွားမှာဖြစ်ပြီးတနိုင်တစ်ပိုင်းမွေးမြူရေးလုပ်ကင်သူတွေမပါဝင်ဘူးလို့စိုက်ပျိုးရေးမွေးမြူရေးနဲ့စံမြောင်းဝန်ကြီးဌာနကပြောဆိုထားပါတယ်ဝက်ကောင်ရီ100လောက်မွေးမြူသူကိုချင်းငွေကြက်350ခန့်ချေးပေးသွားမှာဖြစ်ပြီးကြက်ဘဲမွေးမြူသူတွေကိုတော့ကြက်ဘဲအကောင်ရီ3000အတွက်ချင်းငွေကြက်350ခန့်ထုတ်ချေးသွားမှာဖြစ်ပါတယ်ချင်းငွေရယူလိုသူတွေအနေနဲ့တက်ဆိုင်ဟာပြည်နယ်နဲ့တိုင်းဒေသကြီးမှာရှိတဲ့မွေးမြူရေးဦးစီးဌာနတွေကိုဆက်သွယ်လျှောက်ထားနိုင်တယ်လို့စိုက်ပျိုးမွေးမြူရေးဝန်ကြီးဌာနကအောက်တိုဘာ18ရက်နေ့ကထုတ်ပြန်ထားပါတယ်။ဈေးကွက်တင်အစာဈေးနှုန်းတွေမြင့်တက်နေတာကြောင့်ရောင်းနှန်းဝင်ဝက်၁၀ကောင်အတွက်6လအတွင်းအစာဘိုးကွန်ကြားဈေးကအနည်းဆုံး45ဒိန်လောက်ရှိပြီးဝက်အကောင်100အတွက်ဆိုရောင်းနှန်းဝင်အရွယ်ရောက်လာဖို့အတွက်အနည်းဆုံးကျဲ350ခန့်ကုန်ကြနိုင်တယ်လို့မကွေးတိုင်းကတနိုင်တပိုင်းဝက်မွေးမြူရေလုပ်ကင်သူကိုမင်းစော်ကပြောပါတယ်အခုနောက်ပိုင်းမှာကြက်ဝက်ပဲမွေးမြူရေလုပ်ငန်းကိုတနိုင်တပိုင်းအသေးစားလုပ်ငန်းနေနဲ့တွင်တွင်ကျဲကျဲလှုပ်ဆောင်လာကြတာကြောင့်တနိုင်တပိုင်းမွေးမြူသူတွေကိုလည်းငွေထုတ်ချေးပေးတယ်လို့ပြည်မြို့နယ်ကဦးစားချက်မွေးမြူရေလုပ်ကင်သူဦးကျော်မြင့်ကတောင်းဆိုထားပါတယ်ခုလိုမိုးရသည်မှာအသားတို့ဝက်ချံဖန်းစီကြာဆင်းနေတဲ့အပြင်အသားစားကြက်ချံဖန်းစီလည်းကြာဆင်းနေတာကြောင့်တနိုင်တစ်ပိုင်မွေးမြူသူတွေအခက်ခဲဖြစ်နေတယ်လို့လည်းဆိုကြပါတယ်။မြို့ဒီ6ကအယောင်းဝယ် AB ဈေးကျဆင်းနေပါတယ်။ထိုင်းနိုင်ငံကိုအဓိကတင်ပို့နေတဲ့မြို့ဒီ6ဈေးကွက်ကပုံမှန်ထက်အယောင်းဝယ် A နေပြီးဈေးနှုန်းတွေလည်းကျဆင်းလာတယ်လို့မြို့ဒီကုန်တွေတွေကပြောပါတယ်။ပြင်တွင်းထွက်ငွေဒီကိုထိုင်းနဲ့တရုတ်နိုင်ငံကအများဆုံးဝယ်ယူနေတာဖြစ်ပြီးမြောက်တီကော့ဂရိတ်အာရှလမ်းမကြီးနေရာတချို့မှာပြီးခရီးရဲ့ပိုင်ကပျက်စီးမှုတွေဖြစ်ပေါ်ခဲ့တာကြောင့်ကုန်သွယ်မှုပြတ်တောက်ပြီးနောက်ပိုင်းအယောင်းဝယ်တိတိတသားအေးဆက်လာတာဖြစ်တယ်လို့မကွေးမြို့နယ်ကငွေကုန်တဲ့သူကပြောပါတယ်အယောင်းဝယ်အေးလာတာကြောင့်ပြီးခရီးလကငွေဒီ6သပိတ်တာကို14000ကျော်တိပေါက်စေရှိခဲ့ပြီးမယ်လက်ရှိမှာတော့တပိတ်တာကို11000ကနေ12000ကျပ်အတွင်းသာပေါင်စီရှိနေပါတယ်။ပြီးခဲ့တဲ့နှစ်ဩဂုတ်လမှာတော့မြို့ဒီ6တပိတ်တာကို7000ကျော်ထိဈေးရရှိခဲ့တယ်လို့ EOD တိုင်းရောက်သုံးမြို့နယ်ကငွေရုပ်ကုန်တဲ့တူကပြောပါတယ်။ပြည်တွင်းထွက်ကျပ်တုန်နေဈေးတွေဈေးကောင်းရရှိနေပါတယ်။အခုရပိုင်းမှာပြည်တွင်းထွက်ကျပ်တုန်နေဈေးနှုန်းတွေစံချိန်တွေမြင့်တက်လာတယ်လို့ကုန်တွေကပြောပါတယ်။ကျွတ်တနီကိုတရုတ်နိုင်ငံဘက်ကနေအဝယ်လိုက်လာတာကြောင့်ဩဂုတ်လဒုတိယအပတ်ကစလို့ဈေးနှုန်းဆက်တိုက်မြင့်တက်လာတာဖြစ်ပြီးဩဂုတ်လ22ရက်နေ့မှာတော့လက်လီဈေးကွက်မှာကျွတ်တနီတပိတ်တာကို4000ကျပ်ထိရောက်ရှိလာတယ်လို့ပြည်မြို့နယ်ကကုန်စုံဆိုင်ပိုင်ရှင်မအေးမော်ဟာပြောပါတယ်မြန်မာနိုင်ငံကျွတ်တနီကျွတ်တုံပြူနဲ့စပိုးဆောင်တီးနှံစိုက်ပျိုးထုတ်လုပ်တင်မှုရောင်းချသူများအတင်းကတော့ရန်ကုန်နဲ့နေဒီသားတွေမှာကျွတ်တုံဈေးကဈေးနှုန်းအနည်းငယ်သာကွာဟရဲလို့ဆိုပါလေအခုတော့ဆိုတော့တိရုပ်ပဲဝယ်ဝယ်ရမြားတယ်ဒီလိုပဲတနေ့ပါလုံးဝယ်ရတာလေးရှိတယ်တခါတည်းအဲ့လိုရှားမှဝယ်ရတာကျွန်တော်တို့လည်းလေပြောက်ပေးမကောဘူးနော်ဒီကဲဆိုရင်ဒီကဲဆိုရင်ဆရာလောက်ကွာမှကျွန်တော်ကဒီကဟိုရန်ကုန်ကျင်းရကွာမတင်နိုင်ဘူးဘုရားမြန်မာလေးနဲ့သက်ကုန်နေသေးတယ်ဝယ်ရတယ်ပါလေဆက်ကုန်နေသေးတယ်ဟာ
Jangan bina posisi dari laga siapa mah, agola nasi ni ni ka, cetu ni tepi dahu, tahu nong ayah je, pakau tu posisi dari siapa mah, cetu ni tepi dahu, tahu nong ni aje, posisi si kebi, pinba lali siapa mah, si mienda daga, asin sen tayu posang si ni, si deh liye, tamat si nong pide lu, sepuluh tiga ten okra, okay ha, biar bale, tiung ni ka, cetu ngu, ini an ni ka le, ten tu ni lah pide bale, biar le ya baya. Inya nengah ma, leh tak kong bimba temu hune padalu. Piang leh lagi, aku nong raja. Tiup nengah ha, cetun hiu. Nama nengah bagani, bumbu tinjuin ala pi pare. Juga leh, leh. Dia tu piang leh ispo jisi. Cetun hiu, leh dia kena kongkong. Anjir banjir nengah leh. Aku ni mesti ada orang leh. Piang leh sama dia tu piang leh. Oh, dia tu bumbu leh. Cetun ni ko, tiup nengah apa? Thai, Vietnam, Bangladesh nengah ni ko ba, tiupmu mesti ni bima, lesi malo, tiup nengah kata, amya apa way ni apa bale? Cetun ni sih noa, setakah anak tenggelam, ntaun setak kune, fibrilan nampai, tapi bih mida lagi apa bi? Aja tak suah lete, ntaun sekune adunga, cetun ni tapi dahu, nengah kani, siapa tida, amya dong sih kira apa bale? Kusabi, orang sejauh yang ini nasi nyanyi itu, siapa itu yang terjun ini pihutuare, lihat tak kau tina zinuriko piopia pihcamare? Mac pene pesing orang zinuriga pihca sinlawaare. Tetangga nasi ngati muzi tiaw kerem mac pesiga, orang la nasi nyanyi ma, nasi liti natau cegu pihca sinlawaare. Pesing orang le, tetangga tungsejauh tadi kuna tau ngatau cegu ni, tungsejauh ngati jati, siapa itu yang pihca sinlawaare? Nengah canggih sih pencah senara jauh, pintu pes sih kau gaya kel lara pitelu, sih kau sahaja duri kasuare. Menteri kongsi dan sih kau tahu, nanti akan sih bi, waluah kau ni aja, sih mi mabe, sesi ni elu, kongsi duri kasuare. Nampiu, tiung ni cepengah, adika wayu ni aja, sih mi ni apa bi, menteri kongsi dan ma, agolan seni ni ka, nampiu cepeng. Lisa ngapai tahu entah itu, lidi ini tahu cakap ni, lidi ini tunggu orang orang cepat jadi ni vale. Nenek semua, entah itu, tunggu ini cakap tahu cakap ni, tunggu ini kena tahu orang orang je. Nenek itu tiga, entah itu, tunggu ini tahu cakap ni, tunggu ini tahu je. Ati di bawa jadi bi, tapi tuh entah itu, orang orang cakap ni, si tahu jadi, mesti lah vale. Chicken sahaja komputer, sengsir juga rata memilih ni sepihpare. Ogolan asalnya ni ka, jengko water sengko zirai itu biasanya, sebab bosan tu ego, tetapi tungtung kuna tangan ni tetapi lihat ngah tauja pause si nabi, ayat bagat eh, tetapi guna tauja, nyamnya bosan ka, tetapi tangan ni tetapi tangan tauja pause si nabi, tetangja. Sanjang pi dia guze sanga, tapi aku, kena tangcau tangan ni, si tangcau tauja bauze si nabi, ejen tebaga tena tauja di di zimi terlara pi pare. Sanzi nalu aku tengcau naibu, nyaman ngan sanzi ba tengcau ga, ejen sanzi tau yau bi nabi me, pintu ima san tuan ngyo jani la bauwe, kongderi ziga zamu leja, sanzi ga semi teni ome lu tungte muri le si nibare. Kutensa bithare tina zina luiga, chayne miyap jangle mure shi nai waare shen.